ဒီကအခန်းကဏ္ဍအနေပါဝင်ခဲ့တဲ့အမေရိကန်နိုင်ငံသားရဲ့ဝင်ကြီးဂျွန်ကယ်ရီကဒီသဘောတူညီမှုကိုအကောင့်ထဲပေါ်လာနိုင်ရင်တော့ဗာဂျီနီနဲ့ပိုမိုစိတ်ချလုံခြုံလာပြီးအမေရိကန်ရဲ့အီရန်တို့ကြားတခြားအခွင့်အလမ်းတွေပွင့်လာနိုင်မယ်ဆိုတာကိုတန်တရားရှိနေတဲ့အထက်လွှတ်တော်အမတ်တွေကိုနားချဖို့ကြိုးပမ်းနေရဖြစ်ပါတယ်ဒီအကြောင်းကိုတော့ VOA သတင်းထောက်ရစ်ချတ်ဂရင်းသတင်းပေးပို့
American Pidonsu, Usone, Chonanga, Usune, Iranja, Yashid, Bodumi Mugu, a deep you be Nanjim Shigayin, Pitana, Denny, Shile by Ma, now Tabri Pekad, we ne, Sipi Lanzia, Jang Shides, Rago, Toto Madri Nine, Nale, Lekan, Lale, Melu, to Yungji, Jang Piogibari. Because if we don't have this agreement, then I believe the Ayatollah would say, why should I negotiate with these guys? They haven't delivered. ဒီတဘောတူညီမှုတာမရခဲ့ရင်ကျွန်တော်ထင်ပါတယ်အရာတူလာကမေကွန်ထုတ်လာပါလိမ့်မယ်။ဘာဖြစ်လို့ဒီလိုနေနဲ့ကျွန်ုပ်ဘာကြောင့်ညှိနှိုင်းဆွေးနွေးရမှာလဲ။သူတို့ဘက်ကဘာမှကမ်းလှမ်းလာတာမရှိဘူး။ဘာမှလှုပ်ပေးနိုင်တာမဟုတ်ပဲလို့ပြောလာမှာပါ။ဒါအပြင်ဒဏ်ခတ်ပိတ်ဆို့မှုချမှတ်ထားရတာဟာတဘောတူညီမှုရရှိဖို့ရည်ရွယ်တာဖြစ်တဲ့အတိုင်းအဲ့ဒီရရှိထားတဲ့တဘောတူညီမှုကိုအမေရိကန်ဘက်ကလက်မခံခဲ့ဘူးဆိုရင်ကမ္ဘာမှာရှိတဲ့ကျွန်တော်တို့မဟာမိတ်တွေကြားဒဏ်ခတ်ပိတ်ဆို့မှုတွေကိုဆက်လက်ပြီးတော့ထောက်ခံမှုအကြောင်းရှိတော့မှာမဟုတ်ပါဘူး။ဒါကြောင့်အဲ့ဒီအန္တရာယ်ကြီးလာတဲ့ဒေသမှာအားလုံးပျော်ကွဲကုန်မှာဖြစ်ပါတယ်။ဒီသဘောတူညီမှုမှာလူခွင့်ကိစ္စရပ်တွေနဲ့အီရန်မှာဖမ်းဆီးခံထားရတဲ့အမေရိကန်နိုင်ငံသားတွေပြန်လွှတ်ပေးရေးအပါအဝင်ပိုချေပြန့်တဲ့ကိစ္စရပ်တွေကိုထည့်သွင်းဆွေးနွေးတဲ့ဆိုတဲ့အိုဘားမားအစိုးရဘောဖြစ်တဲ့ဝေဖန်မှုကိုဝင်ကြီးကယ်ရီကခုခံပြောဆိုခဲ့ပါတယ်။ Well, this deal, as we said before,If we had chosen any number of issues between ကျွန်တော်အရင်ကပြောခဲ့တဲ့အတိုင်းပါပဲဒီသဘောတူညီမှုမှာအီရန်နဲ့နိုင်ငံတကာလူ့အဖွဲ့အစည်းကြားဒါမှမဟုတ်အမေရိကန်နဲ့အီရန်ကြားကိစ္စရပ်အမျိုးမျိုးကိုကျွန်တော်တို့ရွေးပြီးတော့ဆွေးနွေးနေမယ်ဆိုရင်ဆယ်နှစ်ကြာစည်းစိမ်ညှိနှိုင်းလို့တောင်ပြီးမှာမဟုတ်ပါဘူးဒါအပြင်ဒါဟာနျူကလ িয়ার ကိစ္စရပ်နဲ့ပတ်သက်တယ်လို့နျူကလ িয়ার ထုတ်လုပ်မှုမှာရရှိနေတဲ့တိုးတက်မှုအခြေအနေတွေအရကျွန်တော်တို့မှာအဲ့ဒီလောက်အချိန်လည်းမရှိပါဘူးအီရန်နဲ့ရရှိခဲ့တဲ့ဒီသဘောတူညီမှုကိုသာအပြည့်အဝအကောင့်ထဲပေါ်နိုင်ခဲ့ရင်အကျိုးရှိမဲ့ဖြစ်ထွန်းမှုတွေအများကြီးထွက်ပေါ်လာနိုင်တယ်လို့ဝန်ကြီးကယ်ရီကပြောပါတယ် Well, it includes potential of travel, but what it includes immediately is the lifting of specific sanctions on finance, on banking, on the movement. ရရှိလာမဲ့အခွင့်အရေးကတော့ခီးသွားခွင့်ရမဲ့လားလားပါဝင်ပါတယ်ဒါပြင်ငွေကြေးဘဏ်လုပ်ငန်းသွင်းကုန်ပို့ကုန်စသဖြင့်တို့ဟာတီးကြားဒဏ်ခတ်ပိတ်ဆို့မှုရုပ်သိမ်းလိုက်ရင်ချက်ချင်းလမ်းပွင့်လာမှာဖြစ်ပါတယ်။အီရန်ကထွက်တဲ့အစားအသောက်တွေနဲ့ကော်စောစသဖြင့်တို့ကိုဒီမှာရောင်းချခွင့်ရမှာဖြစ်ပါတယ်။ဒါကြောင့်အားလုံးမဟုတ်ပေမဲ့တချို့နေရာတွေမှာလမ်းပွင့်သွားမှာပါ။အရေးကြီးတဲ့ဒဏ်ခတ်ပိတ်ဆို့မှုကိုတော့ဆက်ပြီးတော့ချထားမှာဖြစ်ပါတယ်။ခုနကသမဂ္ဂလုံခြုံရေးကောင်စီအနေနဲ့နျူကလ িয়ার သဘောတူညီမှုဆိုင်ရာဆုံးဖြတ်ချက်ကိုထင်းလာနေကကန့်ကွက်မင်းမရှိအတည်ပြုပေးခဲ့တာဖြစ်ပါတယ်။ဥပမာဆူရအနေနဲ့ဒီသဘောတူညီမှုကိုသို့တော်ထံတင်းတင်းငင်လေးကတင်သွင်းခဲ့တာဖြစ်ပြီးဒီသဘောတူညီမှုကိုလည်လာနိုင်ဖို့လေလွှတ်တော်အမတ်တွေအနေနဲ့ရက်60အချိန်ရမှာဖြစ်ပါတယ်။ဒါအပြင်အီရန်လွှတ်တော်အမတ်တွေအနေနဲ့လည်းဒီသဘောတူညီမှုကိုအတည်ပြုပေးရမှာလေဖြစ်ပါလိမ့်ရှင်။